Majamaro, Payadge and Nogobadogo, a Duluwa Toya out, Payadge and Nogobadoga, Maceway will come jeep, silly mail of Banyo Yungjile. Hallelujah, Jamaro Yungjibo Yandalu a day, Payadge and Zagaga. Jamaru de Atito, Mana Mopide, Jamari Attachinzia, Ajaunian, Jamaru go con ane pibido yapchete, Balao peteha, no, a bigate kalama, a sasage sage, nogobado, Balao be jagge jagge, Atito Payatakin, Zagapio jingo, can you boya and do a low a day, or dinima, Jama use on lare, nogobadoga, Atito nogobado, Payatkin tangani, Jamago Zagapio rea, Payakin Jamago tuntenea, Payakin, Nico Manmatia, Chinzi, and Pio jene, Zagapchete. Tajamu, Nalona Puimiro, can you yajaya? Amen. A jumo di dizemalama, Piakan Zagapure, Dilaha, month to increase in profit. Prophet Puchima, do you eat Gitwame lapse a day, Lupiaga jumo, Zagapure. The nearby Piai at them will bobiro, Jayamela, not how yamela, bobiro, prophet Puyame lalu, Piakin jumo to be nozore. It is on Jamal's suit down a Piakin, Jamago, Pobiro Kore at Tango. Can you design it not Hound Tassiba? Jamai at the Dama, Pobiro Prophet Puchin, Neberema. Generally, Jane, Pobiro Dota Chene, Jamal's suit down. And Jaman Nogobadole Lilare, Piakin Jamago, Nogobador Hegani, Biro Tunthan Boyand, Pobiro Prophet Dema. Total la boyandra, Jama Lila. Rikama, Jama Piakin, Tangani, Bro, Tila Yari, Aya, a cho, Dinima, Winga, the Ajana, Pshede. Piakin, at then Jajin Suragaro, Jamaru, Ludine Janaimar. Ludine Jabole, Piakina, Lushide. Balus of Piaga, Jamaria, Parkin, Pshede, Sinatiba, Bay Parkin, so, to a tatham music, Abiogen. Jamaru Bagani, Biro, Piai, at then go Jaboya, a drapin symboyan, drop a low adder. Yeshua Pure, Naturu and Natan with Javin, Nanauto, Lijai. A Tania Pipiomizu, Tom Mane, Suye, Atan Jago, Janine. A Yumji Duraine, Payaye, Atango, Janine. Dow Bajan Jama Yumji Le, Suro, Jama Kadin Jin Yapiro, Jama the Sakome, she did it, Edonga. A Jama Kadin Jin Yapiro, Majau Jama Sabi, Payaye, Atango, Saja Dala. Jamae, a twin name of Payakin Layap is a Gabio Yari. Tonyan at the Nepiazza Gabulari. A map up in Piazza Gabulari. Jama at the Ninga Libe she did eh? A muros on a pit table. Dive Piagia and Jama, any chain Maria sat in music Gabuni. Jama, Kate Injinia Birica, suit down eh? Suit down eh? Come a you buy only Jama Sam Yare. Jama soaking loaded. The garden of soaking loaded were on Goku Matiba, Piam Yamadore, my Nimio Biro, a chain jura. Jama Tenda Johnny Matingayalo, my hopeful. Dari go tilo le maho, dame payane jinni juan win jinlo, a chain jura, elu a chain jure a chain ima, payane jemao zaga piorari, nyas wa jama boama kanzage ara pite, eri yari ga jamao ti sao pide, eri payane zagaga jamao kaimazi, a jama jitage yomjide, payate kinga lu dango zaga pionine, jama lumio, jama a thing yere a chain, ma bama matire a chain, ma pie zone a chain. A moros only maho de chain. Jans out a yanji de chain maho babu. Dabi mele, payaga, eri a chain margarega, Jama was a gapiore, piapitaja, Jama jongje, dimitishune, nigoman matia, chinzi dangole, piatka, zagapio nine. Hallelujah. A payatking was a gapio boy and a sita shirelo, matemane payatking a mace go, zagapio nine, piatkin pit. Eme, kataga. Lurangar of Piae at Tango, Majaya. Lurangar of Piae at Tango, Shishin Lille, Majatapu. Chodo dure, Chishunir at Terema, Piatam, the Kama Majabu de Le Pagam Banane. A cho Lurile, Piat the King, Nago, Zagama Pio do, Bulo, Tenere, Drile Pagam Banane. Palo Lizo, Tre Bota Darima, Piat Kinga, Zagama Pura Janibi. Payadi Tangani, Shilin at Tango, Majayara, Jani. Ero Lure, Dread Dinim, Payad King, Maceway, Balloom, New Payay at Tango, Jan Emily. Payad Tango, Shilin, Zwa, Balopian, Jan Emily. Bad Jump, General Jamaro, Majayaro Rale, Majaka Rale, Israel, Payadi Dinima, Tun the Major Napide. Ame, Ero Tacadia, Majamaro, Payad King, at Tango, Jabo, Yat, Dread. Bajang Majana in the lace or Jamaro Bagani, Pinsim Mum Machide at Raja. Pinsim Mum Machines are Bale. Lulu Libabe. Nigumar Akelo Tenha.
လူတယောက်စကားပြောတာကိုကြားနိုင်နေနားလည်နိုင်နေဆိုတာဘာကြောင့်လဲဆိုတော့သင်ကလူဖြစ်နေလို့လူကလူရဲ့စကားကိုနားလည်တယ်ဒါပေမဲ့လူကခွေးရဲ့စကားကိုနားလည်လားနားမလည်ဘူးခွေးကဟလာဝုန်းဝုန်းဝုန်းလို့ပြောလို့ရှိရင်ဟလာကိုယ်ဘာပဲထင်လဲဒီခွေးဟောင်းမဲဟောင်းနေเนาะအရင်နားကြီးတာပဲအဲ့လိုပဲတင်တယ်ဒါပေမဲ့တကယ်တော့ခွေးကဟောင်းနေတာမဟုတ်ဘူးစကားပြောနေတာငါဘိုက်စားတယ်တဲ့เนาะဟလာဒါမှမဟုတ်ရလေเนาะအခုဒီနေရာမှာအဆင်မပြေဘူးပြောတာလေးဖြစ်ကောင်းဖြစ်နိုင်တယ်လေဒါပေမဲ့ကျမတို့ကခွေးရဲ့စကားကိုဘယ်နားလည်မလဲဘာဖြစ်လို့ဆိုတော့ကျမတို့ကခွေးမှမဟုတ်တာနော်အဲ့တော့ကျမတို့ဒီလူလူချင်းစကားကိုကြတော့နားလေတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့နှစ်ဦးရဲ့ကြားထဲမှာရှင်သန်နဲ့နေပေတူတဲ့အတွက်ကြောင့်မို့လို့ဒီလိုပဲဖယားသခင်ကနံဝိညာဉ်ဖယားဖြစ်တယ်ဖယားသခင်ကနံဝိညာဉ်ဖယားဖြစ်တဲ့အတွက်ကြောင့်ကျမတို့ဒီဖယားရဲ့အတန်ကိုကြားခြင်းနဲ့ဆိုရင်ဝိညာဉ်လူဖြစ်ရမယ်ဂျေဇုတော်ကြောင့်ကျမတို့ကယ်တင်ခြင်းရပြီးတဲ့ယုံကြည်သူတွေဟာဝိညာဉ်လူတွေဖြစ်တယ်ဒါပေမဲ့ခတ်တာကဝိညာဉ်လူတွေဖြစ်ပေမဲ့ကျမတို့ကဝိညာဉ်နယ်ပယ်မှာလမ်းမလျှောက်ဘူးဖြစ်တယ်ဝိညာဉ်နယ်ပယ်မှာအသက်မရှင်ဘူးဖြစ်တယ်ဇာတိလူအနေနဲ့ပဲဒီခန္ဓာနဲ့ဒီစိတ်နဲ့ပဲအသက်ရှင်နေတယ်ကျမတို့လူတိုင်းသိပါတယ်လူရဲ့အထဲထဲမှာခန္ဓာစိတ်ဝိညာဉ်သုံးခုရှိကျမတို့ကဝိညာဉ်လူကိုတော့ပြစ်ပယ်ထားပြီးဝိညာဉ်နယ်ပယ်ထဲမှာလမ်းမလျှောက်ဖဲနဲ့ဇာတိနယ်ပယ်ထဲမှာပဲလမ်းလျှောက်နေတဲ့အခါမှာဖခင်ရဲ့အတန်ကိုမကြားရတော့တာဖြစ်တယ်အဖေကလည်းကျမတို့စကားပြောတယ်အကယ်လို့သင်ဟာ prophetic မှာကြီးထွားခြင်းနဲ့ဆိုရင်ဝိညာဉ်နယ်ပယ်ထဲမှာလမ်းလျှောက်ဖို့ရအတွက်ပြင်ဆင်ရမယ်ဝိညာဉ်လူအဖြစ်လျှောက်လမ်းဖို့ရအတွက်ပြင်ဆင်ရမယ်ဘာလို့လဲကျမဘဝမှာလေစံခဲ့ပူပါတယ်အချို့သောအချိန်တွေမှာဖခင်ကျမတို့စကားမပြောတဲ့ခါကျမရဲ့ဒီဇာတိလူကိုဖခင်အတန်လာပြီးဖော်ပြဖို့ရအတွက်ကျမစာငတ်ခဲ့တယ်ပြောခဲ့ဖရာသခင်ကျမကိုနော်ကျမနားထဲမှာဒီနားထဲမှာကိုရောလူတယောက်စကားပြောတယ်လို့မျိုးလာပြောပါလားကိုရောရေကျမတောင်းတခဲ့ဘူးတဲ့ဒါပေမဲ့ဖရာသခင်ကျမကိုအဲ့လိုမျိုးမလားမပြောခဲ့ဘူးဘာလို့လဲဆိုတော့ဖရာသခင်ကကျမတို့ရဲ့လူဇာတိဆိုတဲ့နေရာမှာလာပြီးစကားပြောမှာမဟုတ်ဘဲနဲ့ကျမတို့ကဖရာသခင်ရှိတဲ့ဝိညာဉ်နယ်ပယ်ကိုရှောက်လမ်းတဲ့အခါမှာဖခင်ကစကားပြောလာမှာဖြစ်တယ်။ဖခင်ကစဉ်းလာမှာမဟုတ်သင်ကဖခင်ရှေ့နေရတက်ရမှာဖြစ်တယ်။ဟာလေလုယာဖခင်ကကျမတို့ရဲ့လူဆိုတဲ့ပုံစံနဲ့လာပြီးတော့ကျမတို့ကိုစကားပြောမှာမဟုတ်ကျမတို့ကဖခင်ရှေ့ဝိညာဉ်နယ်ပယ်မှာအဲ့လိုပြောလို့နေရာတနေရာကိုသင်ရောက်သွားရမှာကိုကျမပြောချင်တာမဟုတ်ဘူး။ဖခင်ရှေ့ဝိညာဉ်နယ်ပယ်သင်ရဲ့ဝိညာဉ်လူကဖခင်နဲ့ချွန်းနေဖခင်နဲ့ချိတ်ဆက်ရမှာဖြစ်တယ်။အာမင်အဲ့တော့ကျမတို့ဇာတိလူ ਆ ပဲဥဆောင်နေလို့မရအောင်နေ့ရက်တိုင်းမှာလူတွေကတနေ့တနေ့ဇာတိလူကိုပဲဥဆောင်ခွဲပို့ပြီးတော့အချိန်ပေးကြတယ်သူတို့ရဲ့အချိန်တော်တော်များများသူတို့ရဲ့ဥဆောင်ပြီးလုပ်တဲ့အရာတော်တော်များများဟာဇာတိလူကိုပဲအချိန်ပေးတာများတယ်တကယ်လို့ကျမတို့ရဲ့ဝိညာဉ်လူကိုကျမတို့မိထားလို့မရကျမတို့ရဲ့ဝိညာဉ်လူကဖရာသခင်စကားပြောမဲ့နေရာဖြစ်တယ်ကျမတို့ရဲ့ဝိညာဉ်ဟာဖရာသခင်ရဲ့ချိတ်ဆက်ခြင်းကိုအချိန်မပေးရင်ဖရာသခင်ရဲ့အတန်တော်ကိုကျမတို့ဘလို့လို့ကြားနိုင်မလဲကျမတို့အဲ့လိုမျိုးအချိန်ပေးဖို့ရန်အတွက်ဆန္ဒမရှိဘဲနဲ့လွယ်လွယ်လေးနဲ့ပဲဖရာသခင်ငါတို့ဆိုစကားမပြောဘူးဖရာသခင်ကဒီဆရာတွေဒီဆရာမတွေကိုပဲစကားပြောတာဖရာသခင်သူရွေးချယ်ထားတဲ့လူတွေကိုပဲစကားပြောတာဆိုပြီးတော့လွယ်လွယ်လေးနဲ့တတ်မှတ်လိုက်ကြတယ်တကယ်တော့ဖရာသခင်ကလူတိုင်းကိုစကားပြောခြင်းဝိညာဉ်နယ်ပယ်ကိုလာပြီးဖရာသခင်ရဲ့အချိန်ယူတော်ဒူတိုင်းကိုဖရာသခင်ကစကားပြောမှဖြစ်တယ်။ကျမတို့ဝိညာဉ်လူဖြစ်ဖို့လို့ယေရှုကဝိညာဉ်နယ်ပယ်ကလူဖြစ်တဲ့အတွက်ဝိညာဉ်လူဖြစ်တဲ့အတွက် तू က तू ပြောတဲ့စကားတွေကိုလူတွေကနားမလဲကြ။အဲကြောင့်ယေရှုကပြောတယ်နော်ရှင်ယောဟန်ခရစ်ခန်းကြီး6အငယ်63မှာဝိညာဉ်သားလည်းအသက်ရှည်စေတတ်၏ကိုယ်ကာယသည်လည်းအလင်းမတက်နိုင်ငါပြောသောစကားသည်ဝိညာဉ်ဖြစ်၏အသက်လည်းဖြစ်၏ငါပြောသောစကားသည်ဝိညာဉ်ဖြစ်၏အသက်လည်းဖြစ်၏ယေရှုပြောတဲ့စကားကဝိညာဉ်ဖြစ်တယ်ဒါပေမဲ့လူတွေကနားလေကြလားဆိုနားမလေနားမလေဆိုတော့ဘာကြောင့်ကျွန်မပြောနိုင်လဲဆိုရင်ကျွန်တော်တို့အဲ့ဒီအပေါ်လေးမှာနော်ဘာဖြစ်နေတဲ့အချိန်မှာယေရှုကဒီစကားကိုပြောတာလေဆိုတော့ယေရှုအတွေ့တပည့်တွေကိုပြောတယ်သူနောက်လိုက်နေတဲ့လူတွေသူယုံကြည်ပါတယ်လို့ပြောတဲ့တပည့်တွေအများကြီးရှိတယ်အဲ့ဒီအချိန်မှာ12ယောက်ပဲမကဘူးသူတို့ကိုယေရှုကပြောတယ်ငါရဲ့အသွေးကိုတောက်ကြလို့ငါရဲ့အသားကိုစားကြလို့လို့ယေရှုကပြောတယ်။ယောဟန်အခန်းကြီး6เนาะအငယ်55 59လောက်မှာเนาะအဲ့တော့ယေရှုကပြောငါရဲ့အသွေးကိုတောက်ငါရဲ့အသားကိုစားပါလို့ပြောတဲ့အခါမှာလူတွေက
ကြောက်လန့်ကြတယ်တဲ့သူတို့စိတ်ထဲမှာယေရှုကသွေးဆုပ်ဖို့ခေါင်လာဟလာငါတို့သွေးတွေလည်းတောက်ခိုင်းအသားတွေလည်းစားခိုင်းဆိုတော့လူတွေကကြောက်လန့်ကြပြီးတော့ယေရှုစီကနေထွက်သွားကြအစတုန်းကတော့ယေရှုကိုယုံကြည်ပါတယ်လို့ပြောတယ်။အစတုန်းကတော့ယေရှုနောက်ကိုသူတို့ကလိုက်နေကြတာဖြစ်တယ်။ဒါပေမဲ့ယေရှုဒီစကားကိုပြောတဲ့အခါလူတွေကထွက်ခွာသွားကြတယ်။အဲ့ဒီအခါမှာယေရှုပြောတဲ့စကားဖြစ်တယ်။ငါပြောတဲ့စကားကဝိညာဉ်ဖြစ်တယ်။လူတွေကနားမလဲ။ဖခင်ကတော့စကားပြောတာပဲ။ဒါပေမဲ့လူတွေကနားမလဲ။ဘာကြောင့်နားမလဲလဲ။ဝိညာဉ်လူမဖြစ်တဲ့အတွက်ကြောင့်ဝိညာဉ်ရာနားနဲ့နားမထောင်တဲ့အတွက်ကြောင့်ဇာတိနားအနေနဲ့နားထောင်ရင်တော့အသွေးကိုတောက်ခိုင်းနေအသားကိုစားခိုင်းနေဆိုတာကြောက်စရာအရာကြီးဖြစ်တယ်။ဒါပေမဲ့လေယေရှုကဒီမှာပေးခြင်းတဲ့ message ကငါ့ရဲ့အသွေးကိုတောက်ပါဆိုတာပါလေ။ယေရှုကတနေ့ကျရင်ကားတိုင်းပေါ်မှာကျမတို့ရဲ့အပြစ်များအတွက်အသွေးသွန်းတော့မယ်။အဲ့ဒီသူအသွေးသွန်းတဲ့အခါမှာအဲ့ဒီအသွေးတော်ကိုယုံကြည်ရမယ်။အဲ့လိုယုံကြည်တဲ့ဆိုရင်သာရအသက်ကိုရလိမ့်မယ်။ယေရှုတနေ့ကျရင်ကျမတို့အပြစ်များအတွက်ကားတိုင်းပေါ်မှာချိုးဖဲ့ခြင်းခံရမယ်။အဲ့ဒီအရာကိုယုံကြည်ရမယ်။ယုံကြည်တယ်ဆိုရင်သာရအသက်ကိုရမယ်။ဒါကိုယေရှုကဆိုလိုချင်တာ။ငါ့ရဲ့အသွေးကိုတောက်မယ်။ငါ့ရဲ့အသားကိုစားမယ်။ဒါဆိုရင်သင်တို့ကသာရအသက်ကိုရ။ဒါပေမဲ့ဒါကိုဘာကြောင့်ဣတရီလာလူတွေကနားမလဲတာလဲ။ယေရှုကအခြားသောဘာသာစကားနဲ့ပြောလိုက်လို့မဟုတ်ပါဘူး။ယေရှုကတော့အင်္ဂလိပ်နဲ့အင်္ဂလိပ်လိုပြောလိုက်လို့ဟလာသူတို့ကဟေဘရဲလိုပဲနားလဲတယ်ဆိုတော့ယေရှုပြောတာကိုနားမလဲလိုက်တာလေမဟုတ်ပါဘူး။အဓိကကသူတို့ဟာဝိညာဉ်ရဲ့နားနဲ့နားမထောင်တဲ့အတွက်ကြောင့်ကျမတို့ spiritual ears open ဖြစ်ဖို့လိုအပ်တယ်။နားစွန့်ဖို့လိုအပ်တယ်။အဲ့ဒီဝိညာဉ်နားနဲ့နားထောင်ဖို့ရန်အတွက်လိုအပ်တယ်။ဝိညာဉ်ရဲ့နေပေမှာလမ်းလျှောက်ဖို့ရန်အတွက်လိုအပ်တယ်။ hallelujah အဲ့လိုပဲနော်ယောဟန်ခန်းကြီး၈ရောက်တဲ့အခါမှာလည်းနောက်တစ်ခေါက်ထပ်ဖြစ်တယ်ယေရှုကနော်သူတို့ကိုစကားသခွန်းပြောတယ်ဘာပြောလဲဆိုလို့ရှင်တမန်တော်ကသင်တို့ကိုလွတ်ချင်းကိုပေးလိမ့်မယ်လို့ပြောတယ်ဒါကိုကြားတဲ့အခါမှာသူတို့ကကျွန်တော်တို့ကဘယ်တခါမှမကြုံမခံဘူးတဲ့တခါမှကြုံမခံဘူးတဲ့ငါတို့အာဗြဟံအမျိုးတွေဖြစ်တယ်အဲ့ဒါယေရှုကပြောတယ်အာဗြဟံကမင်းတို့အဘမဟုတ်ဘူးတဲ့မင်းတို့အာဗြဟံကတော့မင်းတို့ရဲ့အဘဖြစ်တယ်ဆိုရင်မင်းတို့ငါ့စကားကိုနားထောင်လိမ့်မယ်တဲ့မင်းတို့ရဲ့အဘကစာရန်နဲ့ယေရှုကပြောတယ်အဲ့ဒီကမှာသူတို့စိတ်ဆိုးကြရေရှုယောဟန်ခရစ်ဝင်အခန်းကြီး၈အငယ်32 33မှာเนาะကျမတို့မြင်ရအဲ့တော့သူတို့ကအဲ့လိုပြန်ပြောတဲ့ခါမှာစိတ်ဆိုးတယ်ငါတို့ကမြောက်မှထားတဲ့အမျိုးမဟုတ်ဘူးငါတို့ကအာဗြဟံရဲ့အမျိုးငါတို့ကငါတို့မှာအဘတဘာပဲရှိရဲ့အဲ့ဒါဖျားသခင်ဆိုပြီးသူတို့ကပြန်ပြောကြတယ်အဲ့လိုပြောတဲ့ခါယေရှုကပြန်ပြီးတော့သူတို့ပြန်ပြောတဲ့စကားကယောဟန်ခန်းကြီး၈အငယ်53 54မှာနော်ဖတ်ကြည့်အောင်အဘကြောင့်ငါ့စကားကိုနားမလေကြသနည်းငါ၏ဒေသနာကိုနားမခံမယူနိုင်သောကြောင့်သာသင်တို့သည်ငါ့စကားကိုနားမလေကြယေရှုကပြောတယ်မင်းတို့ငါ့စကားဘာဖြစ်လို့နားမလေကြတာလဲယေရှုကတရုတ်လိုပြောလိုက်လို့သူတို့နားမလဲတာမဟုတ်ဘူးယေရှုကဟေဘရဲလိုပဲပြောတာအဲ့မဲ့သူတို့ပြောတာကိုနားမလဲတာအချို့လူတွေကဖခင်ကစကားမပြောတာမဟုတ်ဖခင်ကပြောတယ်ဒါပေမဲ့သင်နားမလဲတာဖြစ်တယ်ဖခင်ကအိမ်မက်တရားဖြင့်ပြောတယ်လူတွေလွတ်ပြီးပြောတယ်တခါလေကောင်းကင်တမန်တော်မသိအိမ်ရောက်လာတယ်ဒါပေမဲ့သင်နားကိုမလဲတာဘာဖြစ်လို့လဲဆိုတော့ဇာတိလူကပဲအလုံးလုံးနေတယ်ဝိညာဉ်လူကအလုံးမလုံးဝိညာဉ်ရေးရနေပေမှာကျမတို့ရှောက်လှမ်းမှုမရှိဝိညာဉ်ရေးရမှာဝိညာဉ်နေပေထဲမှာရှောက်လှမ်းမှုမရှိဖဲအဲ့ဒီကဖခင်ပြောရစကားနားမလဲဖခင်သူတို့ပြောပါလေတမန်တော်ဆိုဘယ်သူပြောရလဲယေရှုကိုပြောတာယေရှုကသူတို့ကိုလွတ်ခြင်းကိုပေးမှာသူတို့လောက်ရမယ်လို့ကအဲ့ဒါကိုဝန်ခံဖို့ပဲငါတို့ယေရှုကိုမလိုဘူးလို့ပြောရမှာမဟုတ်ဘူးငါတို့တစ်ခါမှကြုံမခံဘူးလို့ပြောရမှာမဟုတ်ဘူးတကယ်လို့သူကကျွံဖြစ်နေတာမုဒအဘဖြစ်တဲ့စာရန်ရဲ့ကျွံဖြစ်နေတာအဲမဲ့ဝိညာဉ်မျက်စိမပွင့်တဲ့အခါနားမလည်နိုင်ဝိညာဉ်ရဲ့နေပေထဲမှာမလျှောက်လှမ်းတဲ့အခါဇာတိလူနဲ့ပဲနေရက်စင်တိုင်းသွားနေတဲ့အခါမှာလွတ်မြောက်နိုင်မှာမဟုတ်ဘူးဖခင်ရဲ့အတန်ကိုကြားနိုင်မှာမဟုတ်ဘူးဖြစ်တယ်အဲဝိညာဉ်ရဲ့နေပေထဲမှာကျွန်တော်တို့ဘယ်လိုလျှောက်လှမ်းရမလဲ
ဝိညာဉ်ရဲ့နေပယ်ထဲမှာရှောင်လန်းခြင်းတက်သေးတွေကဘာတွေလဲဖရာသခင်ရဲ့ဝိညာဉ်ရဲ့နေပယ်ဆိုတော့ဖရာသခင်ရဲ့ချိတ်ဆက်တော်နေပယ်ဖြစ်တယ်ဝိညာဉ်ရဲ့နေပယ်ဆိုတာကကျမတို့မမြင်ရဘူးခန္ဓာစိတ်ဝိညာဉ်ဆိုတဲ့အထဲမှာအတွင်းဆုံးပိုင်းဖြစ်တယ်အဲ့ဒီဝိညာဉ်ရဲ့နေပယ်ဟာကျမတို့ကိုဖရာသခင်ကိုယ်တိုင်ထည့်ပေးထားတဲ့ဝိညာဉ်ယေရှုကိုသင်ရတဲ့အခါမှာသင်ရဲ့အထဲထဲမှာနေရာယူနေတဲ့ဝိညာဉ်တော်ဝိညာဉ်တော်အဖြစ်သင်ရဲ့ဝိညာဉ်ဟာအသက်ရှင်လာပြီဖြစ်တယ်။သင်ရဲ့ဝိညာဉ်ရဲ့နေပယ်ထဲမှာရှောက်လှမ်းလို့ရတော်သူအရင်ဆုံးအရာကိုတော့သိဖို့လိုတယ်။သင်ရဲ့ဝိညာဉ်ရဲ့နေပယ်ထဲမှာရှောက်လှမ်းလို့ရတော်သူဖြစ်တယ်။ဒါပေမဲ့အရေးကြီးတာကသင်ရှောက်လှမ်းသလား။လူတယောက်ကအသက်ရှင်နေပေမဲ့သူလျှောက်ချင်တဲ့နေရာသူလျှောက်လို့ရတယ်။လမ်းမပေါ်လျှောက်သွားလို့လည်းရတယ်။ဖခင်เจ้าနဲ့လျှောက်လာလို့လည်းရတယ်။ဒီလိုပဲဝိညာဉ်ရနေပေမှာလေတဲ့ဇာတိလူအနေနဲ့ပဲလျှောက်လမ်းမလားဒါမို့ဝိညာဉ်ရနေပေမှာလျှောက်လမ်းမလားတင်းဝိညာဉ်ကို activate လုပ်မလားတင်းဝိညာဉ်ကတကယ်ပဲဖခင်ရဲ့ရှေ့မှောက်မှာနေရာယူမှာလားဖယားသခင်ရဲ့ရှေ့မောက်မှာဆူတောင်းခြင်းဖယားရဲ့ရှေ့မောက်မှာကိုးကွယ်ခြင်းဖယားသခင်ရှေ့မောက်မှာနေရာယူခြင်းကတဲ့ဝိညာဉ်ရအသက်တော်ပြင်ဆင်နေခြင်းဖြစ်တယ်။ကျမ်းစာထဲမှာဖယားသခင်ရဲ့အတန်တော်ကိုကြားတဲ့လူတွေမောရှိဝိညာဉ်ရနေပေမှာပြင်ဆင်နေဝိညာဉ်ရနေပေမှာသူရှောက်လှမ်းနေ तू လူတွေနဲ့အတူတူနေတာကနေပြီးတော့တီးတန်ထွက်ပြီးတောင်ပေါ်မှာရ40သွားပြီးတော့ဆူတောင်းနေအစာရှောင်းနေအစာရှောင်းဆူတောင်းခြင်းဆိုတာဘာကြောင့်အရေးကြီးလဲကျမတို့ဇာတိလူကိုပဲအားကြီးအောင်အချိန်ပေးတာမဟုတ်တော့ဖယားသခင်နဲ့အချိန်ယူဖို့ရန်အတွက်ဝိညာဉ်လူကိုအားကြီးစေဖို့ရန်အတွက်တီးတန့်ပြင်ဆင်ခြင်းဖြစ်တယ်။အာမင်။အဲ့တော့အစာရှောင်ဆုတောင်းတဲ့လူတွေအထုကုံယူတယ်။ဆက်လက်ပြီးတော့လည်းအစာရှောင်ဆုတောင်းခြင်းအသက်တာကိုအမြဲတမ်းလေ့ကျင့်မှာ။ဟာလေလုယာ။ကျမတို့အသင်းတော်မှာဆိုရင်တစ်လမှာပထမဦးဆုံး9ရက်အစာရှောင်လေးရှိတယ်။ကဲလို့သင်9ရက်နဲ့မစနိုင်လေ1ရက်နဲ့စပါ။တလမှာတရက်ဖြစ်စေတပတ်မှာတရက်ဖြစ်စေဝိညာဉ်လူကိုဖျားသခင်ရှေ့မောက်မှာအချိန်ယူဖို့ရတယ်တည်တဲ့အချိန်ပေးပါအဲ့မောရှေကတောင်ပေါ်မှာအဲ့လိုမျိုးသူအချိန်ယူတယ်ယေရှုယေရှုလည်းပဲလူတွေကိုသူအမှုဆောင်တာကနေပြီးတော့ထွက်ပြီးတော့တည်တဲ့တန်လွင်တောင်မှာသွားပြီးတော့ခမည်းတော်နဲ့အချိန်ယူတယ်နေ့တိုင်းမှာလည်းတောရက်ကိုထွက်သွားပြီးတော့စိတ်ငြိမ်တဲ့အရက်မှာသွားပြီးဖျားနဲ့အချိန်ယူတယ်ဆိုတာတွေ့ရတည်တဲ့သူတို့ရဲ့အသက်တာကိုဝိညာဉ်ရနေပေးမှာအချိန်ပေးတယ်ဆိုတော့ကျမတို့မြင်ရတယ်အဲ့လိုပြောလို့အထင်မလွဲစေချင်ဘူးတင်အိမ်မှာမနေတော့ဘဲနဲ့တောအရက်ကိုထွက်ပြီးတော့နေပါလို့ပြောချင်တာမဟုတ်အဲ့လိုမျိုးသွားဖို့လေဖခင်အလိုမရှိဘူးဟာလေလုယာအာမင်ယေရှုရဲ့တောထဲမှာသွားပြီးတစ်ချိန်လုံးတောထဲမှာပဲနေတာမဟုတ်လူတွေစီကိုပြန်လာပြီးတော့အမှုဆောင်တာဖြစ်တယ်အာမင်ဒါပေမဲ့တီးတဲ့ဖခင်ကိုအချိန်ပေးဖို့လိုတယ်ဒါကတော့အရေးကြီးပါတယ်ဒီချက်ကိုမမေ့စေချင်ဘူး။အာမင်။ပြီးကျမတို့ကနေရာပဲပြင်ဆင်တာမဟုတ်ဘူး။ကျမတို့ရဲ့ရှောက်လန်းခြင်းအသက်တာကိုလည်းပြင်ဆင်ဖို့လိုတယ်။ဝိညာဉ်ကနေပယ်ထဲမှာကျမတို့ရှောက်လန်းဖို့ရန်အတွက်။ကဲကျမတို့စမ်းစာမှာကြည့်ကြည့်ပါဂလာတိခန်းကြီး9မှာဝိညာဉ်ကနေပယ်မှာရှောက်လန်းတဲ့သူတွေတီးတဲ့အသီးအကြောင်းကိုသူကပြောထားတယ်။ဂလာတိ9အငယ်22-23မှာဝိညာဉ်ပဂရိအကျိုးမူကချစ်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ရှိခြင်းကျေးဇူးပြုခြင်းကောင်းမြတ်ခြင်းသစ္စာဆောင်ခြင်းနှူးညံ့သိမ်မွေ့ခြင်းကာမဂုဏ်ချုပ်တီးခြင်းပေသည်ထို့သောအကျင့်ကိုအဘယ်တရားမျှမမြတ်တာအဲ့ဒါကဝိညာဉ်အသီးလို့အားလုံးလိုက်သိထားကြတယ်ဒီဝိညာဉ်အသီးတွေကဘာကြောင့်သီးလာလဲဆိုတော့ဝိညာဉ်နေပေမှာအသက်ရှင်နေသူတွေဖြစ်တဲ့အတွက်ကြောင့်ဇာတိပဂတိလူမဟုတ်ဘဲဝိညာဉ်ပဂတိလူဖြစ်တဲ့အတွက်ဝိညာဉ်ရဲ့နေပယ်မှာအသက်ရှင်ဖို့ရန်တော့ဆုံးဖြတ်တဲ့ဒူးတွေအဲ့ဒီလူတွေအသက်တာမှာသီးလာတဲ့အသီးတွေဖြစ်တယ်။အဲ့ဒီအချိန်မှာပထမဦးဆုံးသီးတဲ့အသီးကဘာခေါ်လဲဆိုချစ်ချင်းပြောပါဦးချစ်ချင်းဆရာတယောက်ကဆိုဒီလိုမျိုးအနက်ဖွဲ့มาတယ်ချစ်ချင်းကသင်ဟာဝိညာဉ်ရဲ့နေပယ်ထဲမှာရှောက်လန်းတဲ့အခါမှာသီးလာတဲ့အသီးဖြစ်တယ်။အဲ့ဒီချစ်ချင်းမြတ်တာရှိလာတဲ့အခါမှာကြံတဲ့အသီးတွေအားလုံးကလေသင်ရဲ့အသက်တာထဲမှာသီးလာတယ်လို့သူကပြောတယ်။ချစ်ချင်းရှိလာတဲ့အခါသင်ဟာဝမ်းမြောက်လာတယ်။ချစ်ချင်းရှိလာတဲ့အခါသင်ရဲ့အထင်မှာငြိမ်သက်ခြင်းရှိလာတယ်။ချစ်ချင်းရှိလာတဲ့အခါမှာသင်ရဲ့အထင်မှာစိတ်ရှိခြင်းရှိလာတယ်။ကျေးဇူးပြုခြင်းရှိလာတယ်။ကောင်းမြတ်ခြင်းရှိလာတယ်။သစ္စာဆောင်ခြင်းရှိလာတယ်။နှူးညံ့သိမ်မွေ့ခြင်းရှိလာတယ်။ဟုတ်တယ်နော်။သ
တင်မချစ်တဲ့လူကိုဆိုရင်လေကြမ်းမဲကြမ်းကျင်တာစကားပြောရင်နူးညံ့မှုဆိုတော့မဖြစ်နိုင်ဘူးဒါပေမဲ့တင်ချစ်တဲ့လူနားမှာကြတော့အမလေးချုံမြနေရနော်ပြားတကချုံလိုပဲဟလာတခါတဲ့အတန်လေးကလုံးဝပြောင်းသွားတာအချစ်ချင်းမြတ်တာကဒီအရာတွေအားလုံးကာမဂုဏ်ချုပ်တီးခြင်းဒီအရာတွေအားလုံးကိုယူဆောင်လာပြီဒီကြောင်းနဲ့ပတ်သက်ပြီးတော့လေကောရင်သူအော်ရဆာပထမဆုံးအခန်းကြီး73မှာလေကျမတို့မြင်တွေ့ရပါတယ်။နော်ပြောထားပါတယ်မေတ္တာသည်စိတ်ရှည်တတ်ဤမေတ္တာသည်ကျေးဇူးပြုတတ်ဤဟောကြည့်ဒါတွေအားလုံးကခုနကဝိညာဉ်အသီးတွေနဲ့တူနေတယ်ဆိုတော့ကျမတို့မြင်တွေ့ရတယ်နော်။အဲ့တော့ဘာကိုမြင်ရတယ်လဲဆိုလို့ရှိရင်မေတ္တာရှိလာတဲ့အခါမှာကျန်တဲ့အသီးတွေကသီးလာတယ်အဲ့တော့ဝိညာဉ်နယ်ပယ်မှာရှောက်လန်းခြင်းဆိုတာကချစ်ချင်းမေတ္တာထဲမှာရှောက်လန်းခြင်းဖြစ်တယ်ချစ်ချင်းမေတ္တာထဲမှာသင်ရှောက်လန်းလာတဲ့အခါမှာဒီဝိညာဉ်အသီးတွေကသင်အသက်တာထဲမှာသက်သေအဖြစ်မြင်တွေ့လာရတာဖြစ်တယ်မေတ္တာဒီဆေရှိတဲ့မေတ္တာဒီကျေးဇူးပြုတဲ့မေတ္တာဒီဂုဏ်မြိုင်ခြင်းမရှိဝါကြွားခြင်းမရှိမာနမရှိမလျောက်ပဲ့စွာမကျင့်တဲ့ကိုယ်အကျိုးကိုမရှာတဲ့ဒေါသအမျက်မထွက်တဲ့ဒေါသအမျက်မထွက်တဲ့ဆိုပါလေကာမဂုဏ်ချုပ်တီးခြင်းပဲဖြစ်တယ်နော်အပြစ်ရှိသည်ဟုမတင်တဲ့ကျမတို့ဆက်ပြီးတော့ဖတ်လို့ရတယ်အောက်မှာအဲ့တော့ဘုရားသခင်ကကျမတို့ကို prophetic မှာကြီးထွားစေချင်တယ်အဲ့လိုမျိုးကြီးထွားဖို့ရန်အတွက်ကျမတို့ဒီဝိညာဉ်ရနယ်ပယ်မှာရှောက်လန်းဖို့လိုတယ်ချစ်ချင်းမေတ္တာထေးမှာရှောက်လန်းဖို့ရန်အတွက်လိုအပ်တယ် prophetic ဆိုတာကဘုရားသခင်ရဲ့နှလုံးသားကိုမြေကြီးမှာထုတ်ဖော်ပြောပြခြင်းဖြစ်တယ် prophetic ရဲ့အဓိပ္ပာယ်အဲ့ဒါပဲဘုရားရဲ့စကားဖယားခင်အလိုတော်ဖယားခင်နှလုံးသားကိုမြေကြီးမှာဖို့ပြခြင်းပဲပြောထုတ်ခြင်းဒါပေမဲ့ကျမတို့ကအဲ့ဒီဖယားသခင်ကဘသူလဲဖယားခင်ဒီချစ်ချင်းမြတ်တာဖြစ်တော်မူ၏ဟာလေလုယာဖယားခင်ချစ်ချင်းမြတ်တာဖြစ်တယ်ဆိုရင်ကျမတို့အဲ့ဒီချစ်ချင်းမြတ်တာထဲမှာရှောက်လန်းမှာပဲချစ်ချင်းမြတ်တာကိုတဘိုးပေါက်နားလေမှာပဲကျမတို့ရဲ့အထဲမှာချစ်ချင်းမေတ္တာရှိမှပဲအဲ့ဒီဖယားသခင်ချစ်ချင်းမေတ္တာရှင်ဖယားသခင်မြင်တယ်လို့ကျမတို့ကမြင်နိုင်မှာချစ်ချင်းမေတ္တာရှင်ဖယားသခင်ပြောတယ်လို့ကျမတို့ကပြောနိုင်မှာဖယားခင်ချစ်ချင်းမေတ္တာဖယားဖြစ်တယ်အဲ့တော့ तू ကလူတွေကိုမြင်တဲ့အခါမှာမေတ္တာနဲ့ပဲမြင်တယ်ဖယားခင်လူတွေကိုမြင်တဲ့အခါမှာအမုန်းနဲ့မမြင်ဘူးဂလစားချေခြင်းနဲ့နှလုံးသားနဲ့မမြင်ဘူးအဆိုးကြီးပဲမမြင်ဘူးအမေတခါလေအချို့လူတွေရဲ့ prophet ပြုချက်တွေကဖယားသခင်ကအချို့လူတွေကိုမျက်စိနှောက်နေတဲ့သဘောမှရှိမကြခင်သေးမယ်လို့ဟုတ်လားမကြခင်ဒုက္ခရောက်မယ်လို့နောင်တမြင်မြန်ရပါလို့စသဖြင့်လူတွေကိုဖယားသခင်အယံကိုတရားစီရင်ခြင်းနဲ့ပုံပေါက်နေတယ်ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့အသေးထဲမှာဖယားသခင်နှလုံးသားဖယားသခင်ချစ်ချင်းမေတ္တာရှင်ဖယားဖြစ်တယ်ဖယားသခင်ကြင်လေတဲ့မေတ္တာထဲမှာမကျင်လည်နေသေးလို့ဖြစ်တယ်အဲ့တော့ကျမတို့ရဲ့အသက်တာမေတ္တာထဲမှာကြီးထွားလာဖို့လိုတယ်မေတ္တာထဲမှာရှောက်လန်းတဲ့သူဖြစ်လာဖို့ရန်လိုအပ်တယ် prophet နဲ့ love နဲ့တွဲပြီးတော့အတူတူသွားပါတယ် prophet တဲ့မေတ္တာကြောင့်ဖြစ်တယ်ဖယားသခင်ဟာလူတယောက်အပေါ်မှာသူ့ရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့ပြောတဲ့အခါမှာသင်ကမြတ်တာမရှိဘူးဆိုရင်ဘလို့မှဖယားပြောတဲ့အရာကိုနားမလည်နိုင်ဘူးကျမရဲ့ဘဝတတမှာ prophetic ကို professional အလုပ်တစ်ခုလိုမျိုးမြင်ခဲ့ဘူးတယ် professional အလုပ်ဆိုတာကတော့ကျမအရင်သိပြီးတော့ဖယားရဲ့အတန်ကိုကျမအရင်ကျွမ်းပြီးတော့ဟလာလူတွေထံကိုကျမပြန်ပြောပြတဲ့လူတယောက်လိုမျိုးမြင်ခဲ့ဘူးတယ် prophetic ကိုဒါပေမဲ့တကယ်တမ်းတော့ prophetic ဆို professional အလုပ်တစ်ခုမဟုတ် prophetic ဆိုတာကဖယားခင်နဲ့အကျွမ်းဝင်ခြင်းအဖြစ်ဖယားရဲ့နှလုံးသားကိုသိပြီးလူတွေကိုပြန်ပြောခြင်းဖြစ်တယ် professional ဖြစ်ပြီးတော့ prophet ပြုဖို့မဟုတ်ပါဖယားခင်ရဲ့မြစ်တာတဲ့အထဲမှာနေရာယူလာတဲ့အခါမှာလူတွေဖယားနဲ့ပုံမရင်းနေလာဖို့လူတွေရဲ့အသက်တာဖယားသခင်ရဲ့မြစ်တာနဲ့တူထီချင်းခံရပြီးပြောင်းလဲလာဖို့ရန်အတွက်တရားအမှုတော်ဆောင်တာဖြစ်တယ်။ကျမ prophet ပြုဘူးလေလူပေါင်းမြောက်များစွာရဲ့အသက်တာကိုကျမ prophet ပြုဘူးလေ။သူတို့ကကျမ prophet ပြုတဲ့အခါမှာလေသူတို့ရဲ့တတ်တာပြောင်းလဲသွားတယ်။ဘာကြောင့်ပြောင်းလဲလဲ။သူတို့ခံစားချက်ပဲကောင်းသွားတာမဟုတ်ဘူး။
Proverb you jet a chucka, Louis, day away at the town. Kansa chape gangwazida, maho, bawago, down lazy, bajan lazo. Payad the key yet, no long dago, throw mindrialo pit. Payad key throw bomb tarim nitago mindrialo. The kaga? Amuse me, lady, out to my prophet pure. Tumboma payatara cheese or the agency to my prophet pure. To go to my own nine. To go to my own nine, and Jamal and my own nine, which my pure prophet bujago. Pajang lay solution to a jire kama. And the loud jima elodi long nine lay me, lujumako right now, Matil. Dabby me, to my zati luamatim, me, to my winyam, tame a payak and lazga, pure up here. To my theatre, the prophet buja, two drop shed. To lay jijang mure, Jamal a jijang mure. Jama blong mule so. Payak the king, and the loud down ma chiala. Payak gingale. Any lugo tightena do ye a mima tightene a yaga jumar lu a mina tightenane long guachani rapsit. Jumma proverbial and jumma thilare a yaga. Payad kinga lu mien the lo mina loam hobu. Lu riga pipiane chinigo emine. The yassi engine mialone emine. The big payad kingaro chitte pagin de yaw ye mialone mina psit. Jama do a jee kama. Paya the king nita, jama miare. Paya ye jee mare nita. Palau dama, so boma shilis or jama kansaya. El jama rudi, and nita rema. Shao lama. Paya the king along thou lurigo popialu yama pite. Hallelujah. Ame, ero, ye should quit or paya with jiva. Ye should do it to bear ego, juere kama, to bear or sunny hour ye should juere. Any debate, ga, these only do him a hopper. Lu and Nene Jimmy saw ye. Regency, I'm a gama. Yeshua, you read alle, my young and the coma dine. No, Lu Yeme, Nana will like me, Lu. Sanashi is a found la dema. I love you, read a mo. Common in my shallow at the middle, you read the lumu, maho. Yeshua, through she didn't near go to a bit of cora. Pedro Shire, ye I nego, toabiro cora. Tempe ama to core, murirema to core, ye I name a to core, ye chuga, toro shine in neago, toabiro pajam colis, toro what damn old hares or piani rapsite. Piro toro ha tejar, din lurebe, a chalum hobu. Amya di lare tega my yueno, gongo gonga, yuita lutumia piolu yadire. I mean, ye chuga toro si toabiro coris re a day beggar, toro. Paya, you wake out, look, Piochina. Oh, ye should read a kama. Can I have Camiro in a long dago? Popiani, Luda do you? Camiro in a long daga. Throw a titan illumine. Throw a genia de lumine. Lu a Taiwan are a danga de go titan illumimu. Lu a Taiwan are a con canego. Genia de lumimu. Damn it, payad king arrow. Throw a titan, genia de lumine. Yeshua, a minga. Macha came out diluri ha palaron, chimia de ludia pilla lame lace, so be a minna, you ma hope in it. Yeshua, a minga, a cookerega billy, throw it, chimia de dure, throw the paya the king, ye, nessie tema, dizono dure, paya the king to a tashame durelo, yeshu, minna, and I have prophetic pit. Prophetess Suraga, paya the king, a minne, ninja. Hallelujah. And Yeshua da jamulo. Mapie zone Pedro. Mapie zone Yura Shagayo. Mapie zone Lewi Dari. No, Lewi Lu. A conga mate. And in Lurego. Pajamulo. Yeshua got wake out the lace raw. Yeshua and Nima Camino ye. And me and I piezon lilo. Did he make sweet? The Kadi Mate and Chodo Prophet Pujari ten jareka. And ore. Mamma, my bizona. Hey, pay I am your mother, had bizone. Pay I can machak and chill out on me thing, a cookery got me in it. Jump, dear Yanni, but the beach, my woman, tweet on she. Longer, knit a name here, jump the yama, ea tala. Jump, suit down, ain't you my tame a cook, my piece on wool or cans I had a jump chore she. Ah, I look at some of you, my piece on moo, I need a sad pink cookoo. Macaumian, yeah, she. Then it must suit down in a piat can chmow. Papuimbia, so a yellow parrot wrote the media who pimbia.
အဲ့ဒီတို့သမီးကအလွန်လှပတဲ့ဝိယုံနော်အဖြူရောင်ကိုဝတ်ထားတယ်လှပဆိုတာမိကရီချေလေထားတယ်သူ့လက်ထဲမှာအရင်လှပတဲ့ပန်းလေးရှိတယ်တနေ့ကျမကြီးတို့သမီးကြီးပြောကိုရောဒီတို့သမီးကအရင်လှပတယ်လို့ကျမပြောဒါနဲ့ယေရှုရဲ့ကျမကဘာပြောလဲဆိုအဲ့ဒီသူကမင်းမဲတဲ့အဲ့ကျမအရင်အံ့ဩသွားတယ်အာကိုရောမဖြစ်နိုင်ဘူးကျမမှာအားနည်းချက်တွေရှိတယ်ကျမမှာမစုံလင်ခြင်းတွေရှိတယ်ကျမကျမရဲ့အားနည်းချက်တွေအကုန်လုံးပြောအမေယေရှုရဲ့ကျမကိုဘာပြောလဲဆိုငါရတယ်မမြင်ဘူးငါ့မျက်စိထဲမှာမင်းကပြည့်စုံတဲ့သူတို့သမီးဖြစ်တယ်ကျမအထေးထဲမှာအဲ့နေ့မှာသဘိုးပေါက်လိုက်ရတဲ့အရာကဘာလဲဆိုတော့ဖျားသခင်မြင်တာနဲ့လူတွေမြင်တာနဲ့မတူဘူးဖြစ်တယ် prophetic ဆိုတာကဖျားရဲ့အမြင်ကိုပြောထုတ်ခြင်းဖြစ်တယ်လက်ရှိအခြေအနေကိုပြောထုတ်ခြင်းမဟုတ်ဖျားသခင်အမြင်ကိုပြောထုတ်ခြင်းဖျားသခင်ကလှပတဲ့မျက်လုံးနဲ့မြင်တယ်ဖယားတကယ်လှပတဲ့မျက်လုံးနဲ့ကျမတို့လေလူတွေကိုမြင်ရအောင်ကိုကိုကိုလေဖယားတကယ်လှပတဲ့မျက်လုံးနဲ့မြင်ရအောင်ချစ်ချင်းမြတ်တာမျက်လုံးနဲ့မြင်ရအောင်ဟာလေလုယာအာမင်အဲ့တော့ကျမတို့ချစ်ချင်းမြတ်တာထဲမှာသွာလာမှာပဲကျမတို့ဝိညာဉ်ရနေပယ်ထဲမှာသွာလာလို့ရမှာဖြစ်တယ်ဝိညာဉ်ရနေပယ်ထဲမှာသွာလာမှုဆိုအချို့တွေကစိုးရိမ်နေကြောက်ရွံ့နေငါမားသွားရင်ဘလို့လို့မလဲငါ profit ပြုလို့ရှင်ဟိုမားသွားရင်ဘလို့လို့မလဲအဲ့အဲ့ဒီအရာတွေကဘာကြောင့်မလို့ဝင်လာတယ်လဲအဲ့လိုမျိုးဝင်လာရင်ညီကောင်မတော်တို့တဲ့ profit ပြုခြင်းဘိတ်သိပ်ပါနိုင်မှာမဟုတ်စိုးရိမ်ခြင်းတွေကြောက်ရွံ့ခြင်းတွေကတင့်ကိုရှုံးနေစေဘာကြောင့်တော့ဝင်လာလဲဆိုတော့မြစ်တာအထဲထဲမှာမရှိလို့ဖြစ်တယ်တင့်လုံးနေတာဖျားသခင်မြစ်တာတယ်လို့နေဖရားတကယ်တင်းကိုတိတ်ချစ်တယ်ဆိုတာကိုသိဖို့တင်းလို့နေတယ်ဆိုတာအဲ့ဒီဖရားကံတင်းကိုချစ်တဲ့မျက်လုံးနဲ့ကြည့်နေတယ်ဆိုတာကိုသိဖို့တင်းကိုတင်းဘသူလဲဆိုတာသိရင်တင်းဟာအလုံးချစ်ချင်းခံရတဲ့သူဖြစ်တယ်ဆိုတာကိုသိရင်တင်း profit ပြုတဲ့အခါတင်းစိတ်ချမှုရှိလိမ့်မယ်လူတွေပေါ်မှာတင်း profit ပြုတဲ့အခါမှာလည်းဖရားတကယ်ချစ်ချင်းမြတ်တာဖရားဖြစ်တဲ့အတွက်ကြောင့်တင်းကိုဖော်ပြမယ်သူမြင်တဲ့အမြင်တိုင်းလေလူတွေကိုသင်မှန်ကန်စွာမြင်နိုင်မှာဖြစ်တယ်။ဟာလေလုယာအာမင်။ချစ်ချင်းမိတာတွေမှာသင်သွားရင်စိုးရိမ်ခြင်းတွေတွေ့ဝေခြင်းတွေနဲ့သင်ကင်းဝေးရတဲ့အခွင့်ကိုရလိမ့်မယ်။အာမင်။တနေ့မှာမောရှေကဖခင်တကယ်ပြောတယ်ကိုတော်ကိုရဲ့ဘုန်းကိုကျွန်ုပ်ကိုပြရပါ။ဒီကြောင့်ရအောင်လည်းသိကြတယ်ထွန်းမြောက်ခန်းကြီး34မှာနော်ကျမတို့မြင်ရတယ်။မောရှေအဲ့ဒီစကားကိုပြောတာလေသူစမ်းတယ်ဘာဖြစ်လို့လဲဆိုတော့မောရှေကဖျားတခင်နမိတ်လက္ခဏာကိုများစွာမြင်ခဲ့ပြီးပြီ။ तू အေဂုတုပြည်မှာကလေးရပြီလေနမိတ်လက္ခဏာ10ခုကြီးမားတဲ့နမိတ်လက္ခဏာ तू မြင်ပြီးပြီ။အေဂုတုပြည်ကနေထွက်လာတဲ့ခါမှလေလမ်းမှာပင်လေးကာထားလို့ပင်လေးကြီးကိုလည်းနှစ်ချမ်းခွဲပြီးပြီ။တောက်ဆရာရေမရှိလို့ဂိုင်းလေးတစ်ခုကိုရေထဲထည့်လိုက်တဲ့အခါမှတကိုင်းလေးကချိုသွားစေတဲ့ရေကိုစားစရာမရှိကကောင်းငံနေမာနမုတ်ချပေးတယ်။နမိတ်လက္ခဏာအမျိုးမျိုးမောရှေမြင်ပြီးပြီ။အဲ့မောရှေရဲ့ဒီမှာဖယားသခင်ကိုရဲ့ဘုံကိုကျွန်ုပ်ကိုပြပါလို့ပြောတဲ့အရာကဖယားသခင်ကိုနမိတ်လက္ခဏာပြခိုင်းနေတာမဟုတ်မောရှေဘဝမှာဖယားသခင်နမိတ်လက္ခဏာအကြီးကျယ်မြင်ခဲ့ပြီးဖြစ်တယ်ဖယားသခင်ဘလောက်တကိုးကြီးလဲသူသိအမေသူသိကျင်တာဖယားသခင်ရဲ့တဘာဝဖယားသခင်ရဲ့နှလုံးသားဖယားသခင်ဘလို့မျိုးဖယားလဲ Who are you ဘလို့မျိုးလဲဆိုတော့သူသိကျင်တယ်သူအရင်ကလည်းသိပြီးသားအရာတွေရှိမှာမဟုတ်ဘူးပိုသိချင်တယ်ဖရာသခင်ဒါနဲ့သူဖရာခင်မေးတဲ့အခါမှာဖရာခင်သူ့ကိုဖော်ပြတယ်ဖရာခင်သူ့ကိုမြင်စေတယ်ဟုတ်လားမြင်စေတဲ့အခါမှာမိုးရှေကဖရာသခင်ကိုဘလို့သူဖြစ်လဲဆိုတဲ့အရာကိုပြန်ပြီးတော့တွေ့နှုတ်ကနေပြန်ပြီးပြောထားတဲ့စကားရှိပါတယ်ထမောက်ခန်းကြီး34အငယ်6မှာသာရဘုရားဒီမိုးရှေရှိနေကြွသွားတော်မူလျက်သူဖရာကိုမြင်ရတယ်အဲ့ဒီအခါမှာသူပြောရစကားကသာရဖုရားသာရဖုရားချစ်ချင်းတနာမြတ်တာဂယုဏနဲ့ပြည့်စုံ၍စိတ်ရှိချင်းကျေးဇူးပြုချင်းသစ္စာစောင့်ချင်းနဲ့ကြွေဝတော်မူထတော်မောရှေဘလို့ပြောလဲဖုရားသခင်ကိုချစ်ချင်းတနာမြတ်တာဂယုဏဟောဒါတွေအလုံးကဝိညာဉ်အသီးတွေပဲဟုတ်တယ်မဟုတ်ဘူးလားညီကောင်မတော်တို့အာမင်ပြည့်စုံ၍စိတ်ရှိချင်းစိတ်ရှိချင်းကဝိညာဉ်အသီးတွေမှာပါတယ်ကျေးဇူးပြုခြင်းဝိညာဉ်အသီးပဲသစ္စာဆောင်ခြင်းဝိညာဉ်အသီးပဲဖြစ်တယ်ဒီအရာတွေ ਨੇ ပြည့်စုံတော်မူတော်သူတဲ့မောရှေဖယောက်တောင်းလိုက်တဲ့စုဖယားတခင်ပေးပြီးတော့သူ့ကိုဖော်ပြတယ်ရဖယားတခင်သဘာဝဖယားတခင်ကချစ်ချင်းမြတ်တာ ਨੇ ပြည့်စုံတဲ့ဖယားဖြစ်တယ်အဲ့ဒီတော့ကြောင့်မလို့ဖယားတခင်
Gujamaruha, Tire Kaba. Baloni name of Pagan, say so red, Payapijamaru Tilumia. Payad Ginga Makuni Jenna, do the Apijamar Baloni name of Tilumia. Payad Ginga Kayuna rote go joy walone. Jesule, I don't joy walone. Rajamaruga Win your neighbor, my shawl engine. Payad can sheet a neighbor, my payad can yet no longer go ninjanezo. Chichim nita tema, Jamaruga, shawl land nibu yandra, lo ade. Ludio binicam a chichim nita, nello name yamu yandra lo ade. Amen. Payad can badules or moshi tibi de kama. Moshi ga to lo de yama. Maduro. Moshi kabao ma say she don't look your lad. Payadkin badules or tireka. Then below the shinzin lays or let in tila, ma pied. Payadkin say she appear. Payadkin chit the day paya. Payadkin jesu pujone paya. Moshi tireka. Do go dile paya the king ye, no long dani. Do ye at the shinjin. At the dama. Low song is what jamaru miare. You know, no jamaru. Do not put the bureau, the Yahoo agent, can you thumbs a lima? Pure harbor. Moshe a blue lupele. Moshe ye a topati a soma. The Yahoo agent, can you thumbs a lima? And a sent him. Taro besi lutum we, ego do beerin, paro beerin it. Do it joma savi, be that a bound on night. Name lacana, and wedo a mo alone song logo, pure ye. Idrilla and yota a bound of shema. Maha to guru on it. A lunchama puedo a moya a bound of pialiari. Payar tara paya imyanarogo, go rain coja. Pum yado. Prophet Moshe gave not a pen. Idrilla a munite, do net to the prophet the zong the mama, mabomato. Moshe apolo lule, prophet chede. Bala prophet be a little bionile. To a payayim nena rogo, nimburedwa. Page mammy le moshe. Kuna rajmarujigere. Tommy a thumbs a lema. Payad gang of mingeda. Any yagatu go to jarry to pissy. A child luriga moshe will be payam yenago, mammyambu at each chamber. Yag game yena gora and coja, poo to a quinare, profagatu. Any come to dealare ya bale. Piatka chichimnida, he absent. Hello, Jamaro Jesu Roja. No go better up and think when yard, Piatka chichimnida, he absent. Piatka, when ye a theatre jam with Jamaro, think when yard, when ye a nebe my Jamaro shall lay ye. Re a theatre, Jamaro da da rima tila miss or Jamaro think when yard. Nigo mon maro Jamaro gore, Tomit arima, shall lay ya. Jamaro de Matima. Yeshu Credoy, a chess song de Vero, Lucore, Shin Yohanga, two sane biarido. Do yabare. Agents are alo. Biari jello. Name beat habare. Biari janga. Two sane anagane sign is you by only. Yohan yege. Pia corrento. Codwabi. Winnie a nepe codware. Payad can go right to go, nanere a yari pumbia. Dab yagin, Jamaru go, look page and a yabe pibare, Nico Marmaro. Yeshu and Dilo suit down behavior. Shio and crowing, can ye suck on it and get Nasalima? Oh, ba, go to the e gabamadi machine, at a no go chevy, at a no apero mudo bongo, at a no apero mudo duro di, shum yami it out, at a no shia, a yanai, at a no ne to she the jinga, at a no alushibai. David got ballets away. Ye sugarly, Jamaru would do she a niama, she's eating. Do she a nias of any alle? Winnie and nepe pite. Johan any nia would shout door. Johan gora era ye should suit down it is rich young woo. Do ye had a two a crewing gentleman. She and crewing can you second and get Nasa Limazo. That Johan gora ye get a ya. Do tea, ye shoe and alone daga. Ye should she and yama, Jamaru was shibo. Winnie and nep edema, Jamaru was shibo. Do me an eyagum, nemo, do canzare yak canzabo, ye should aloshi. Then I do, Jarry Jen would do you buy omine, Jarry Jen canjit and ate it nema, Jamarjimesway. Gala majami, me, pimmy, a muyam yago, ye should credit me a say can juno a piata jenga piake, a bedo mudo, told the king in Jarry dog was so
ဘေးအန်ထိုသခင်သည်မိမိကောင်းငင်တမန်များကိုစေလို့ရမိမိအစေခံခြင်းယောဟန်အားဗျာဒိတ်တော်အရေးကိုပြတော်မူ၏ယောဟန်သည်လည်းဖျားသခင်၏နှုတ်ကပတ်တော်နှင့်ယေရှုခရစ်၏တသက်ခံတော်မူချက်ကိုမြင်သမျှအတိုင်းတသက်ခံ၏အဲ့တော့ဒီမှာဗာမရလဲဆိုယောဟန်ကိုယ်တိုင်ကဒီဗျာဒိတ်တော်ကိုယေရှုရဲ့ဖော်ပြချက်အပြင်သူမြင်တယ်အဲ့လိုမြင်တဲ့အခါမှာအလုံးလေးမှတ်မိမှာပါယေရှုခရစ်တော်ရဲ့ဘုန်းကအလုံးမင်းကြီးမားလုံးလို့သူကလေးကြောင်မတက်ဖြစ်တယ်ယေရှုခရစ်တော်ရဲ့ဘုန်းကကြီးမားလုံးလို့သူကတစ်ချိန်လုံးကယေရှုရဲ့ရင်ခွင်တော်ထဲမှာနော်လျောင်းခဲ့တဲ့သူယေရှုရဲ့အနားမှာအမြဲတမ်းကပ်ပြီးတော့သွားခဲ့တဲ့သူဒါမဲ့သူအဲ့ဒီမှာမြင်ရတဲ့ဘုန်းကတော့မြေကြီးပေါ်မှာယေရှုရှိတော့ကဘုန်းနဲ့မတူတော့အဲ့တော့ကတော့ယေရှုကလူသားတိကိုခံပြီးလာတာဖြစ်တဲ့အတွက်လူသားတိုင်းနဲ့ပေါင်းဖော်လို့ရတဲ့ဘုံဒါပေမဲ့ယေရှုထမြောက်တဲ့အခါမှာလည်းသူတို့ယေရှုရဲ့ဘုံကိုသူတို့မြင်ရတယ်ဒါပေမဲ့ကောင်းခင်ကရှင်ယေရှုရဲ့ဘုံကတော့မတူဘူးဖြစ်တယ်ဘုံတော့ပြည့်အဝနဲ့သူယေရှုကိုမြင်ရတဲ့အခါမှာလေးကြမတက်ဖြစ်တယ်ဆိုတော့ကျမတို့တွေ့မြင်ရတယ်အဲ့တော့ဖခင်ကကျမတို့ကိုထိုးကြီးမြတ်တဲ့ဘုံတော်ကိုပြသချင်တယ်ဟာလေလုယာအဲ့တော့သူ့ကိုဖရာသခင်ကအဲ့ဒီသူ့ရဲ့ဘုန်းတော်ကိုဖွင့်ပြတယ်ကြီးမြတ်ခြင်းဖွင့်ပြတယ်ရှင်ယောဟန်ဗျာဒိတ်ကျမ်းထဲမှာမြင်ရတဲ့ယူပါယုံတွေအားလုံးလေးဖတ်ဖူးတဲ့သူတွေသိပါတယ်သူမြင်ရတဲ့ယူပါယုံတွေမှာထူးထူးဆန်းဆန်းနေပါတယ်နဂါးတွေသရိတ်ဆန်တွေထူးထူးဆန်းဆန်းနမိတ်တွေမာတူရာတွေအတန်တွေစသဖြင့်ရှုပ်ရှက်ခတ်နေတဲ့နော်တကယ့်ကိုသူစမ်းနေယူပါယုံကြီးဖရာသခင်ရဲ့လာမယ့်အနာဂတ်နဲ့ဆိုင်တဲ့အရာယေရှုခရစ်တော်တည်းပြန်ကြွားလာတဲ့နေ့ရက်နဲ့ဆိုင်တဲ့အရာအဲ့ဒီနောက်ပိုင်းမှာဖြစ်မဲ့တရားစင်မှုတွေနဲ့ဆိုင်တဲ့အရာတွေဖော်ပြတယ်ဒါကကျမတို့တကယ်ဖတ်တဲ့ကျမ်းစာဖြစ်တယ်အသင်းတော်နဲ့ဆိုင်တဲ့အရာတွေဖော်ပြထားတယ်ဒါပေမဲ့အချို့လူတွေကခံစားတယ်ဒါကျွန်တော်တို့အကြောင်းမပါဘူးဗျာဒိတ်ကျမ်းကနတ်ဆိုးကျောင်းပဲပါတယ်ဟုတ်လားတရားစင်ချင်းခံမဲ့နိုင်ငံတွေအကြောင်းပါတယ်ကျွန်တော်တို့မှသိမဆိုင်မဟုတ်ပါယေရှုခရစ်ပြန်ကြွားလာမယ်ကောင်းပါတယ်ဒါပေမဲ့ဒါယေရှုအပိုင်းမယ်ကျွန်တော်တို့အပိုင်းမှမပါတာမဟုတ်ပါဒီဗျာဒိတ်ကျမ်းကအသင်းတော်နဲ့ယုံကြည်သူတွေနဲ့တိတ်ကိုတတ်ဆိုင်တဲ့ကျမ်းစာဖြစ်ပါတယ်ဗျာဒိတ်ကျမ်းထဲမှာယောဟန်ကလေမြင်ပြီးနဲ့ဗျာဒိတ်16ရောက်လာတဲ့အခါမှာယောဟန်ဘာကိုမြင်လဲဆိုလို့ရှင်လေတိုးတငယ်ရဲ့မင်္ဂလာဆောင်အတွက်ပြင်ဆင်ခြင်းကိုသူမြင်တယ်အဲ့ဒီမှာလူတွေအားလုံးကလည်းနော်တကယ့်ကိုဘုံပေးပြီးတော့ယေရှုကိုချီးမြှောက်ကြတယ်ဆိုတော့မြင်ရတယ်အဲ့ဒီမှာသူမြင်ရတဲ့နောက်ထပ်မြင်ကွင်းတစ်ခုကတော့ဘာလဲဆိုတော့ဗျာဒိတ်ကျမ်းခန်းကြီး16အငယ်ခွန်မှာငါတို့ဒီဝမ်းမြောက်ရွှင်လန်းကြကုန်ရဲ့ဂုံတော်ကိုချီးမွမ်းကြကုန်ရဲ့အကြောင်းမူကတိုးတငယ်ဤမင်္ဂလာဆောင်ပွဲကိုခံချင်ရှိပြီသူ၏မိမသည်ကိုကိုတစားစင်မြူစီဝဲသောသူအများတို့၏အတန်တမုတ်တရားတန်ပြင်းစွာသောမိုးကျုကဲ့သို့သောအတန်ငါကြရည်အဲ့မှာတိုးတငယ်ရဲ့မင်္ဂလာဆောင်သူကလူတွေကအိုးပါပေးတယ်လူတွေကချီးမြှောက်ကြတယ်အဲ့ဒီမှာသူတို့သမီးကကိုတစားစင်မြူဆိုပြီးတော့ပြောတဲ့အချိန်မှာသူမြင်လိုက်ရတဲ့မြင်ကွင်းကအငယ်ရှစ်မှာ19အငယ်ရှစ်မှာထုံမင်းမသည်စင်ကြေပြောင်လက်တော့ပိတ်ချောကိုဝတ်ဆင်ရတော့အခွင့်ကိုရ၏ထိုပိတ်ချောမှုကတန်ရှင်းသူတို့၏ဖြောက်မှချင်းဖြစ်သည်အဲ့မှာသူမြင်လိုက်ရတဲ့သူတို့သမီးအသင်းတော်ဟာဖြူစင်ပြောင်လက်တဲ့ဝတ်ရုံကိုဝတ်ထားတယ်တန်ရှင်းတဲ့အသင်းတော်ဖြောက်မှတဲ့အသင်းတော်အတရေနဲ့ပြည့်စုံတဲ့အသင်းတော်စင်ကြေခြင်းနဲ့ပြည့်စုံတဲ့အသင်းတော်ကိုယောဟန်မြင်လိုက်ရတယ်။ဒါသူ prophetic နေပေမှာသူမြင်တာ။ဝိညာဉ်ရနေပေမှာသူမြင်တာ။တကယ်တမ်းတော့သူ့ရဲ့ဇာတိနေပေမှာမြင်နေရတယ်ရှိပါတယ်။အားလုံးလည်းရှင်ယောဟန်ဩဝါဒစာပြီးခဲ့တဲ့လောကကျွန်မနဲ့အတူ study လုပ်တဲ့လူတွေသိပါတယ်။အသင်းတော်တွေထဲမှာအဲ့ဒီအချိန်မှာရုပ်ဆိုးတဲ့အရာတွေအများကြီးဖြစ်နေ။လူတွေကမတိတ်ကြဘူး။အချင်းချင်းမချစ်ကြဘူး။အကြမ်းမှုချစ်ချင်းမြတ်တာရှိဖို့ရန်အတွက်ယောဟန်ဆုံးမရတယ်။အချင်းချင်း fellowship ရှိဖို့ရန်အတွက်ယောဟန်ဆုံးမရတယ်။အဲ့ဒီပြင်မာယွန်းနဲ့ဩဝါဒတွေကိုတိတ်ဆောင်လာတဲ့သူတွေအသင်းတော်တွေကိုယောက်လာတဲ့အခါမာယွန်းနဲ့ဩဝါဒတွေအသင်းတော်တွေမှာပြက်နှံ့နေတဲ့ဆိုတဲ့ຢာတွေလည်းယောဟန်မြင်ရတယ်။အဲ့တော့
အသင်းတော်ကအဲ့ဒီချိန်မှာအယံကိုရုပ်ဆိုးနေတဲ့အချိန်ဖြစ်ပါတယ်။သူကိုယ်လည်းညှင်းဆဲခြင်းကိုခံရပြီးတော့ပမုတ်ကျိုးမှသူရောက်နေတဲ့အချိန်။ဒဏ်ရာတွေနဲ့အသင်းတော်ကပြည့်နေတဲ့အချိန်။အမေသူမြင်ရတဲ့ prophetic ယူပါယုံထဲမှာဖယားခင်ရဲ့အမြင်မှာအသင်းတော်ဟာဖြောင့်မတ်တန်ရှင်းစင်ကြယ်ပြီးတော့ hallelujah သူတို့သားကအဲ့ဒီသူတို့သမီးကိုတွေ့ဖို့ရန်အတွက်စောင့်နေတယ်အဲ့ဒီသူတို့သမီးကလည်းတန်ရှင်းစင်ကြယ်တဲ့ဝိယုံဝစ်စင်ထားတယ်ဒါပါလေ prophetic ဟုတ်တယ်အခုချိန်မှာအသင်းတော်ကိုသင်ဟာမပြည့်စုံဘူးလို့မြင်ကောင်းမြင်လိမ့်မယ်အသင်းတော်တွေမှာအားနည်းချက်တွေရှိတာသင်မြင်ကောင်းမြင်လိမ့်မယ်အမေကျမပြောမယ်ဖယားသခင်ရဲ့အမြင်မှာအဲ့လိုမမြင်ယောဟန်မြင်ခဲ့တဲ့ဖယားရဲ့အမြင်ယောဟန်တွေ့ခဲ့တဲ့ဖယားသခင်ရဲ့ရှေ့ကသတို့သမီးကအဲ့လိုမဟုတ် prophetic people ဖြစ်တဲ့ကျမတို့တွေ prophetic လူတွေဖြစ်တဲ့ကျမတို့တွေဘယ်လိုမြင်ရမှာလဲအတင်းတော့အားနေချက်တွေကိုပဲလိုက်ကြည့်ပြီးဟိုကဖြစ်တယ်ဒီကဖြစ်တယ်ဆိုပြီးအတင်းပြောစိတ်ဆိုးပြီးတော့စိတ်ပြက်စိတ်ကြနေရမှာမဟုတ် prophetic အမြင်ကွင်းနဲ့မြင်ပါ hallelujah prophetic မြင်ကွင်းနဲ့မြင်ပြီးကျမတို့ဘာလုပ်ရမလဲ prophet ပြုပါ prophet ပြုရဆိုပါလေအဲ့ဒီဖျားသခင်ရဲ့အမြင်ကိုပြောထုတ်ကြညာပါမိတ်ဆွေသိလားတဲ့ prophet ပြုချက်တစ်ချက်ကလူတယောက်ရဲ့အနာဂတ်ကိုပြောင်းလဲပြစ်လိုက်နိုင်တယ်။ဟုတ်တယ်အဲ့ဒီလူကလောလောဆယ်အယက်သမားဖြစ်လိမ့်မယ်။အမေအဲ့ဒီလူနဲ့ပတ်သက်ပြီးဖခင်တင့်ကိုမြင်စေတဲ့အမြင်ကိုအဲ့ဒီလူကိုပြောလိုက်ပါ။တင့်ကိုဖခင်ကြီးစွာအသုံးပြုမယ်။ဖခင်တင့်ကိုဘိတ်သိမ့်မယ်။အဲ့ဒီအရာကသူ့ရဲ့အနာဂတ် direction ကိုပြောင်းလိုက်တာဖြစ်တယ်။တင့်ရဲ့စကားကတကိုးပါတယ်။အထူးသဖြင့်တင့်ရဲ့စကားဖခင်ထံကနေလာတဲ့စကားဖြစ်တယ်ဆိုရင် creative power ပါလာတယ်။နေမကောင်းတဲ့လူတယောက်ဖယားခင်ထံကနေလာတဲ့စကားနဲ့ prophet ပြောလိုက်ပါအဲ့ဒီလူဟာကျမ်းမာသွားမှာဖြစ်တယ်အဲ့တော့ဒီ prophet တွေလိုအပ်နေတယ်ယေရှုခရစ်တော်ကပေတရုကို prophet ပြုတယ်ရှင်မသဲခရစ်ဝင်ခန်းကြီး16မှာအငယ်18 18မှာယေရှုကလည်းရှိမုန်ဘာယောနာတင်သည်မင်္ဂလာရှိအကြောင်းမူကအသွေးသားသည်ဤအကြောင်းအရာကိုသင်အားဖော်ပြသည်မဟုတ်။ကောင်းငင်ဘုံ၌ရှိတော်မူသောငါခမည်းတော်သည်ဖော်ပြတော်မူသည်။ငါဆိုသည်ကသင်သည်ပေတရုဖြစ်၏။ဤကြောင့်ပေါ်မှာငါအသင်းကိုငါတည်ဆောက်မည်။ထိုအသင်းကိုမရဏနိုင်ငံ၏တကားတို့သည်မနိုင်ရ။ယေရှုကပေတရုကိုဒီမှာနာမည်နှစ်ခုနဲ့ခေါ်တယ်ဆိုတာကျမတို့မြင်ရတယ်။ပထမဦးဆုံးရှိမုန်ဘာယောနာလို့ခေါ်တယ်။ရှိမုန်ကတော့ပေတရုရဲ့နာမည်ပေါ့။ဘာယောနာဆိုသူရဲ့ယောနာရဲ့သားလို့ပြောချင်တာဘာယောနာဆိုအဲ့တော့သူရဲ့နာမည်ကိုရှိမုန်လို့အဲ့မှာတခါခေါ်တယ်ဒါပေမဲ့အနောက်မှာကျတော့ငါဆိုဒီကသင်ဒီပေတရုဖြစ်၏လို့ခေါ်တယ်သူနာမည်ပြောင်းပေးလိုက်တယ်ယေရှုကရှိမုန်ဆိုအဓိပ္ပာယ်ကတော့ကျူယိုးလို့အဓိပ္ပာယ်ရတယ်ကျူယိုးဆိုတာကတော့အာနေသောရိမ့်ရိုင်တတ်သောသဘောရှိသောသူလို့အဓိပ္ပာယ်ရတယ်ဒါပေမဲ့ယေရှုကပေတရုကိုရင်ရင်တက်တော်သူလို့မခေါ်ပေတရုလို့ခေါ်တယ်ပေတရုဆိုတဲ့အဓိပ္ပာယ်ကကြောက်တယ်ခိုင်မြဲသောသဘောရှိရဲ့အုံမြင့်အဖြစ်ဘုရားသခင်ကသူ့ကိုအသင်းတော်ရဲ့အုံမြင့်အဖြစ်သူ့ကိုခေါ်တယ် prophet ပြုတယ်ဒါပေမဲ့အဲ့ဒီပေတရုပြည့်စုံလားမပြည့်စုံပါဘူးယေရှုထားလဲထားမြောက်ပြန်ပြီးငါးပြန်မြားတဲ့လူဖြစ်နေယေရှုကားထဲမှာအသေးခံတဲ့ချိန်မှာသုံးချိန်ညင်းတဲ့လူအားနေလားအားနေပါလားဒါပေမဲ့ယေရှုရဲ့အမြင်မှာပေတရုကအားနေတယ်သူမဟုတ်သူကဖခင်ရဲ့မျက်စိနဲ့ယေရှုကမြင်တယ်အဲ့ဒီအတိုင်းပဲဖခင်ပြောစီချင်တဲ့အရာကိုပေတရုရဲ့သက်တာထဲမှာပြောတယ်ယေရှုထားမြောက်ပြီးယေရှုကောင်းငင်တက်ကြသွားပြီးနောက်မှာအသင်းတော်ပေါ်လာတဲ့အခါတကယ်ပဲအဲ့ဒီပေတရုဟာအသင်းတော်ရဲ့အုံမြစ်ဖြစ်ခဲ့တယ်ပထမဦးဆုံးဝိညာဉ်တော်ဆင်းသက်တဲ့နေ့မှာတရားဟောတဲ့သူကပေတရုဖြစ်ခဲ့တယ်အသင်းတော်ရဲ့ဖခင်ကြီးတယောက်ထဲမှာလေသူပါဝင်ခဲ့တယ်ယေရှုခရစ်တော်အတွက်သူ့ရဲ့ယုံကြည်ခြင်းကိုမစွန့်လွတ်ဘဲမာတုရဖြစ်အသေးခံခဲ့တဲ့သူတွေမှာလေပေတရုပါဝင်ခဲ့တယ်ပေတရုဟာကြောက်ကဲသူဖြစ်လာတယ်ဘာကြောင့်လဲယေရှုခရစ်တော်ရဲ့ prophetic စကားကြောင့်သူ့ရဲ့အနာဂတ် direction အားလုံးပြောင်းလဲသွားတယ်ညီကောင်မတို့ဒီနေ့ prophet ပြုမဲ့သူတွေလိုအပ်ပါတယ်ဖ
ဖရားရဲ့အမြင်နဲ့လူတွေကိုမြင်ပြီးဖရားရဲ့အမြင်နဲ့ကိုယ့်ကိုယ်ကိုမြင်ပြီးတော့ကြေညာမဲ့သူတွေပြောထုတ်မဲ့သူတွေအနာဂတ် direction ကို set လုပ်မဲ့သူတွေပြောင်းလဲပြမဲ့သူတွေလိုအပ်ပါတယ်အဲ့ဒီသူတွေကျမတို့ဖြစ်ရအောင်ဟင်းနေ့စဉ်ကျမတို့မြင်နေတဲ့အမြင်တွေကနေထွက်လာရအောင်ကိုယ်ကွာနေတယ်မစုံလင်ဘူးလို့ပြောနေတဲ့အရာတွေဖယ်ရအောင်လူတွေကိုမြင်တဲ့အခါမှာတရားစီရင်ခြင်းနဲ့မျက်လုံးနဲ့မမြင်မဲနဲ့မြစ်တာယေရှုခရစ်တော်ထဲမှာရှိတဲ့ခမည်းတော်ရဲ့မြစ်တာရှိတယ်လို့ဒီနေ့ကျမတို့အထဲထဲမှာအဲ့မြစ်တာနေရပေးရအောင်ဟာလေလုယာအာမင်ဒီနေ့ prophet တွေလိုအပ်နေတယ်သင်ဟာဖယားခင်ယူကောက်ထားတဲ့ prophet ဖြစ်ပါတယ်ကျမတို့အတူတကွအသက်တာကိုစက္ကန့်အနှံ့ရအောင်အဖဖယားခင်ကိုရုထာမှာကျွန်တို့ရဲ့အသက်တာကိုစက္ကန့်ပါတယ်ဒီ prophet တွေဖယားခင်ဘုန်းတော်အတွက်ကိုရုအသုံးပြုတော်မူပါကျွန်တို့ကိုရုခေါ်ထားတယ်ဆိုတာကိုသိစေပါကိုရုရဲ့ဝိညာဉ်ရဲ့နေပေမှာရှောက်လန်းတက်တော်သူတွေဖြစ်စေပါဇာတိလူကိုပဲဦးစားပေးတဲ့သူတွေမဟုတ်ပဲခံစားချက်တွေကိုပဲဦးစားပေးတဲ့သူတွေမဟုတ်ဘဲနဲ့ဝိညာဉ်ရေးရနေပေမှာကိုရိုနဲ့အချိန်ယူဖို့ရကိုရိုရဲ့အတန်ကိုနားစွန့်ရနားထောင်တော်သူတွေဖြစ်စေပါတာသမီးတွေအထက်မှာရှင်းလင်းတဲ့ကိုရိုအတန်ကိုနေ့ရက်တိုင်းမှာပုံမှုပြီးကြားတက်စေပါကိုရိုအဲ့ဒီမြစ်တာထဲမှာလည်းကျွန်တော်တို့ဒီနေ့ရက်စင်တိုင်းမှာရှောက်လန်းဖို့ရအတွက်တတ်တာကိုဆက်ကပ်ပါတယ်ကိုရိုသမီးတို့အထက်မှာဝိညာဉ်တော်အဖြစ်ကိုရိုရဲ့မြစ်တာကနေရာယူနေပြီဖြစ်တော်ကြောင့်ကျေးဇူးတင်တယ်ကျွန်ုပ်အထဲမှာချစ်ချင်းမြတ်တာရှင်ဖရားနေရာယူနေပါပြီကျွန်ုပ်ဒီအဲ့ဒီမြတ်တာထဲမှာချီးထွားတော်သူဖြစ်စီပါရှောက်လန်းတော်သူဖြစ်စီပါအမုန်းတွေကိုဆက်လက်ပြီးနေရာယူခွင့်မပေးတော့ပါဘူးမိတ်ဆွေကဲလို့တင်းရဲ့တက်တာထဲမှာလူတွေခွင့်မလွတ်တဲ့အရာတွေရှေ့ဆိုအခုချိန်မှာခွင့်လွှတ်ရအောင်ရန်သူတွေကိုပင်လင်းချစ်ရအောင်ဘာလို့ဆိုတင်းရဲ့ prophetic နေပင်မှာသွားခြင်းဘလို့မှတင်းရဲ့အထဲမှာအမုန်းရှိလို့မရအောင်ခွင့်မလွတ်ခြင်းရှိနေလို့မရဘူးလူတွေကိုချစ်ဖို့ရန်လိုအပ်တယ်ကိုယ်တော်အဲ့ဒီမြစ်တာကိုအရောက်ချင်းစီတိုင်းရဲ့အထဲတွေကိုပေးပါမိကြအောင်တမီစက္ကအနံပါတယ်ဖခင်တခင်ကိုရေးသားသမီးတယောက်ချင်းနဲ့လွတ်မြောက်ခြင်းပေးပါကိုရေးသားသမီးတယောက်ချင်းနဲ့ချစ်ချင်းမြတ်တာထည့်ပေးပါကိုရေးသားသမီးတယောက်ချင်းစီတိုင်းက prophet တွေအဖြစ်လူတွေအပေါ်မှာနိုင်ငံတွေအပေါ်မှာ prophet ပြုပြီးကြေညာတော်သူအဖြစ်ဖခင်အသုံးပြုတော်မူပါမိကြအောင်တမီစက္ကအနံပါတယ်သူတို့အားဖြင့်လူပေါင်းမြောက်များစွာရဲ့အသက်တာပြောင်းလဲစေပါကျွန်မ prophet ပြုတဲ့သင်ရဲ့အသက်တာကိုဖခင်ကအသုံးပြုမယ်သင်ဟာprophet ဖြစ်တယ်လူတွေမြောက်များစွာရဲ့အနာဂတ်ကိုပြောင်းလဲမယ့်သူဖြစ်တယ်သင်ရဲ့နှုတ်ကထွက်လာတဲ့အရာတွေကိုဖခင်ခင်တည်စေလိမ့်မယ်သင်ရဲ့နှုတ်ကိုလေဖခင်ဘိတ်သိမ့်ပေးနေတယ်သင်လူပြောလို့အမလေးမထူးခြားဘူးလို့သင်မထင်နဲ့သင်ရဲ့နှုတ်ကပြောတဲ့အရာတွေကလူပေါင်းမြောက်များစွာရဲ့အသက်တာကိုပြောင်းလဲစေလိမ့်မယ်အဲ့ဒီဘိတ်သိမ့်ခြင်းကိုဖခင်သင်ကိုထဲပေးပြီးဒီနေ့မှမကျမ်းမာတဲ့သူတွေကြိရှုနေတဲ့အထဲမှာဖခင်သင်ကိုကျမ်းမာခြင်းတွေပေးနေပြီဖြစ်တယ်တဲ့ကျမ်းမာတော်သူဖြစ်တယ်ကျမ prophet ပြုတယ်ဖခင်ရဲ့အမြင်မှာတဲ့ကျမ်းမာတော်သူဖြစ်တယ်ဒီမှာမလွတ်မြောက်တဲ့သူတွေမွေးစေဝါးတွေထဲမှာကြဆင်းနေတဲ့သူတွေယေရှုနာမနဲ့ prophet ပြုတယ်သင်ဟာလွတ်မြောက်တော်သူဖြစ်တယ်လို့ကျမ prophet ပြုတယ်ဖခင်အမြင်မှာသင်ဟာလွတ်မြောက်တော်သူစင်ကြယ်တော်ဖြောင့်မတ်တော်သူတို့သမီးဖြစ်တယ်အဲ့ဒီအရာကိုသင်ဘဝအတ္တတာပေါ်မှာကျွန်တော် prophet ပြုတယ်သင်ကိုယ်တိုင်လည်းဆက်လက်ပြီးတော့သင်ကိုယ်သင်ဖခင်အမြင်နဲ့ prophet ပြုပါဖခင်မာဇာတော်မူပါချစ်ချင်းမြတ်တာထဲမှာရှောက်နှံတော်သူတွေဖြစ်စေပါကိုကိုချစ်တော်သူချင်းချင်းကိုချစ်တော်သူကိုရောရဲ့မြတ်တာတော့သူတို့ရဲ့အပေါ်မှာနေရာယူလေအလိုလိုပါမိကြောင်းတမီစက္ကန့်အနဆူတောင်းတဲ့ခါမှာယေရှုဖခင်နာမ၌ဆူတောင်းပါတယ်ပါအာမင်ဟာလေလုယာအရောက်ချင်းစင်ကိုဖခင်ထူကောင်းကြီးပေးပါစေ prophetic နေပေတဲ့မှာရှောက်လှမ်းနိုင်တော်သူတွေဖြစ်ပါစေ